আজও জ্বলে যাবা, জ্বলে যা আজ হয়ে আপু বেন নামে ঠকি জ্বল লাগবা বলে গায়ে বিএন আই এ টাইয়ে তোয়ে আদি মা সি পারে কমা কে পিজু অবা তোর গাও লো জরা ওরা পি গিদা যাবে টাইয়ে তোয়ে এ মা পারে আকু টাই তোয়ারে ঠে মা বিএন আই টাইয়ে তোয়ে পারে বিপিএল এ পারে টিএনএল এ পারে এমএনডি এ পারে এ এ পারে এ পারে এ আরে সাপোর্ট পে ধারে ডি অফয় সি দে সে মিলা হবারে কামিয়া রো ও চনর মিবা পিদু রে অকলং তিবো ডোরে চনর বা চাও বিএনআরএ নে বিবিএল এ ও চনর সাপোর্ট পে নে আলে ঠকখান নি আলে সোরা আরা চাও সাপোর্ট পে বি ঠকখান নি দা ফিট পারে কামিয়া আরা โอเคโอเคอกูเอเปียวเลดิวินญาบองกูมะเนี่ยเปียวเสียก้าวไล่ตะกู้ตันนี่แหละจ้าจิมาโอเคป่ะอกูแหละอกูมาสนุกกวนยาโลวันตาว่ะเจซุโอเคป่ะกูโอเคป่ะกูโอเคสนุกป่ะกูบล็อกเปียวกูก้าวเลยจรเราดูตอลัยเนี่ยตะแกกูซามิน่าตึกจีบ่เนาะออปเปอเรชั่น 1020 ပြပြတသားကိုကိုထင်ပြလိုက်တဲ့ပွဲမလို့ပို့ပြီးတော့ဝမ်းသာပါတယ်ဆိုတော့အခုအနေနဲ့ဆိုလို့ရှိရင်ဒါ88နောက် AB မျိုးဆက်ပေါင်းများစွာကိုအစဉ်လာနဲ့ဖြတ်သန်းခဲ့တဲ့အခုတရောက်အနေနဲ့နည်းနည်းအခုရပျော်လေးတွေပီတိလေးတွေဝင်ပြပေးပါအောင်ကိုလောက်ပါကိုဟုတ်ကဲ့ရန်ဝမ်းသာတော့ကွာအရန်လဲဂုံးယူတယ်ဟိုဘီပီအယ်လေးမောင်ဆောင်ခါတို့ကိုလဲတိတိတင်တဲ့ဂုံးပြုတ်တယ်ဒီပွဲမှာသူတ
တယ်သူတို့လည်းအရန်ဂုံယူတယ်ကျေးဇူးတင်တယ်ဂုံပြုတယ်မောင်ဆောင်ကတော့ဒါဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တို့ညီကိုတွေပါကျွန်တော်ညီကျွန်တော်တို့ဆိုရင်ဒါကျွန်တော်ညီအရွယ်တွေပေါ့ဟုတ်တယ်ကျွန်တော်ညီငယ်ဆုံးတက်တော့ငယ်သေးတယ်ဗျာဟုတ်ပါတယ်ဗျာညီငယ်ဆုံးတက်တော့ငယ်သေးတယ်သူတို့တွေဒီတိုက်ပွဲမှာရေရွချွန်ချွန်သူတို့ပါဝင်ပူပေါင်းပြီးတော့တိုက်ပွဲဝင်ခဲ့တဲ့အတွက်လည်းသူတို့ကလည်းအရန်လေးစားဂုံပြုတယ်ဟုတ်ကဲ့ပါပြီးတော့ကျွန်တော်တို့ဘက်ကတယောက်မှမကြောက်ဘူးဒဏ်ရာတော်မရတဲ့အတွက်ပူတော်ဝမ်းသာတယ်ရဲ့တကယ်ကျွန်တော်ဘက်ကတယောက်မှဒဏ်ရာမရဘူးတိကြိုက်ဒဏ်ရာတော်မရတဲ့အတွက်ပူတော်ဝမ်းသာတယ်ရဲ့ဗျာအရန်ဝမ်းသာအရန်ဂုံယူတယ်ဟုတ်ကဲ့ကောဒီတိုက်ပွဲကိုဟုတ်ကဲ့ကောဟာတောင်းလဲဒီမှာလဲကွန်ကရစ်ကွန်ကရစ်မှာတော့နည်းနည်းအထိကိုက်ရှိသွားတယ်အဲ့အတွက်တော့စိတ်မကောင်းဖြစ်တယ်ဟိုကွန်ကရစ်မှာလဲမနေရနောက်ပိုင်းဖြစ်တာနဲ့ကွန်ကရစ်ကလည်းစော်လိုက်တယ်ကော့ဘရာစစ်ကြောင်းကနေပြီးတော့ကော့ဘရာစစ်ကြောင်းကနေပြီးတော့စော်တယ်ကော့ကရိတ်ကိုဟုတ်တယ်လားစစ်ကြောင်း၃ကြောင်းနဲ့ခွဲပြီးတော့စော်လိုက်တဲ့ကိစ္စဒါမှကျွန်တော်တို့ကမှအထူးကန်နဲ့ရှိသွားတယ်အဲ့အတွက်တော့ကျွန်တော်စိတ်မကောင်းဖြစ်တယ်ဒါမြောက်ပိုင်းအတွက်ကတော့အယံဝမ်းတာအယံကုန်ယူတယ်လောကကိုကျွန်တော်တို့အာသက်တွေကိုချက်ပြီးတော့ပေးလိုက်ပြီးတော့မျောလင်းချက်သက်တွေပေါ့အယံကုန်ယူတယ်ကျွန်တော်တို့နှလုံးသားထဲမှာဒီပွဲနိုင်ကုန်နိုင်ရမယ်မမမရဟုတ်ကဲ့ကျွန်တော်နိုင်အောင်နိုင်ရမယ်မမရဒီပွဲမနိုင်နိုင်အောင်ကျွန်တော်မနိုင်နိုင်တဲ့နည်းနဲ့ချတယ်ကျွန်တော်ဟုတ်ပါတယ်စောကြီးကပြောခဲ့တယ်ဟိုမပြောတော့ဘူးအဲ့တော့မပြောတော့ဘူးကျွန်တော်ပြောမလို့ပြောမလို့နိုင်ကုန်နိုင်မှာကျွန်တော်အရာရာကိုစိတ်နဲ့နည်းချမယ်ဆက်တယ်သူတို့မယုံကြည်တဲ့လူတွေနိုင်ငံเจ้าမှာနေခဲ့ဟုတ်တယ်လားမယုံကြည်တဲ့လူတွေနိုင်ငံเจ้าမှာနေလိုက်ဟုတ်ကဲ့ကောဒီအကောင်လုံးမယုံကြည်ဘူးနိုင်မလို့မယုံကြည်တဲ့ဝန်ကြီးတွေအကောင်လုံးနိုင်ငံသားမှာနေခဲ့လိုက်ကျွန်တော်အဖွဲ့စည်းချမယ်ဟုတ်ကဲ့ဆော့တကယ်လို့ဒရင်ကျွလို့ဒဇာမုံရောက်တဲ့အချိန်မှာကထိန်ခင်းတော့မှဘရေသိမေမြန်မြန်ဆက်ဆက်လာဆောင်နိုင်တော့ကွာဘရေသိမေအဲ့ဒီဘရေသိမေကိုတော့လာမဖို့မစင်စားနဲ့ဟုတ်ကဲ့ကောအရှင်တို့ဝါဆိုပေးပါကျေးဇူးပြုဝါဆိုပေးပါကျွန်တော်အဲ့တော့တောင်းဆိုနေတာဟုတ်ကဲ့ကောဟုတ်အကျိုးသဖြင့်ဆိုရင်ဒါကတရားဝင်ကို statement ထုတ်ပြီးတော့လေကြေညာပြီးတော့စော်တာလေနော်တသေးချာချာပြင်ဆင်ပြီးတော့တိုင်းတန်းညီကိုမောင်နှမတွေတကယ်ကိုလက်နက်ကိုင်အဖွဲ့ကြီးတွေကနော်ဒီမြန်မာပြည်မှာ Federal Democracy ရေးအတွက်ကိုနော်တရားဝင်စစ်ကြေညာလိုက်တာပဲမအားလာကိုနေရွက်ကိုသတွေးစစ်ပလိုက်တာပဲနော်ဆိုတော့မြောက်ပိုင်းမှာဆိုရင်ဘလောက်တစ်ဖက်မဟုတ်နှစ်ဖက်လုံးစော်တာစော်တာဒီဘက်ကနဖက်လို့ဆိုတာ96ရဲ့လေက KIA ရလဲစကားနဲ့ဥတ်သိမ်းပလိုက်တယ်နော်ဘူဂျုတ်ကွမ်မော်ကလည်းခေါင်းဆောင်ဆိုတာဒီလိုမျိုးမြေပြင်မှာရှိတယ်ဆိုတဲ့ပုံစံမျိုးနဲ့
မြေပြင်ကစကားတွေကိုသွားပြီးတော့စစ်ဆေးပြလိုက်ခဲ့အာနောက်တစ်နေ့ကျတော့1027 MNDAA CNLA AA နေရာပေါင်း12နေရာမှာအကုန်လုံးကိုဝင်ဒီပလိုက်ဟိုကောင်တွေအကျုံးယူခင်ဗျာ18နေရာအကုန်လုံး18နေရာဟုတ်ကဲ့ဟုတ်ကဲ့ဒီနေ့လဲစကားတွေချက်သိနေလို့ကျွန်တော်တို့ကြားတယ်လीနော်18နေရာဖြစ်သွားနောက်တစ်ချက်ချက်သိနေဟုတ်ကဲ့တကယ်တကယ်ကိုအားရစရာကြီးဆိုတော့အဲ့ဒီရှမ်းပြည်အရှိမြောက်ပိုင်းပေါ့ဗျာနော်မြန်မာပြည်မြောက်ပိုင်းစိုးမိုးလိုက်ပြီကိုရီဘက်ကနော်ကိုရီဘက်ကစိုးမိုးလိုက်ပြဲမှာတကယ်အရေးပါတဲ့ဒေသကြီးကိုလည်းလမ်းတွေပါတွေလည်းစိုးမိုးလိုက်ပြီဒါကတကယ်မဟာမြောက်မြောက်ကြီးရောတကယ်ကိုတကယ်လက်တွေ့အောင်ပွဲတွေပါကိုကြီးနော်တကယ်ကိုအားရစရာဆိုတော့ခုနက BBLA ဆိုတဲ့အစားကိုပြောတဲ့ခါကျတော့မောင်ဆောင်ကပေါ့ကိုကတော့မောင်ဆောင်ကဆိုတော့ကျွန်တော်နည်းနည်းလေးချက်ပြီးတော့ဆွေးနွေးချင်တာကမောင်ဆောင်ခဆိုတာကတော့ BBLA ရဲ့ခေါင်းဆောင်ပေါ့ဗျာနော်ဒါမသိသေးတဲ့ပြည်သူတွေလည်းကျွန်တော်တစ်ဆက်တည်းမိတ်ဆက်ပေးတဲ့သဘောပါဆိုတော့ BBLA ရဲ့ထူးခြားချက်ကဘာလဲဆိုတော့ဟိုဗမာပေါ့လေနော်ဗမာ People Liberation Army ဆိုပြီးတော့ဗမာတိုင်းရင်းသားနာမည်ခံပြီးတော့ပထမဆုံးစဖွဲ့တဲ့တပ်ဖွဲ့ပေါ့အဲ့ဒါထူးခြားတယ်အဲ့ဒီတပ်ဖွဲ့ကို blessing ပေးပြီးတော့တကယ်ကိုမြေတောင်မြောက်ပြီးတာကြတော့လေတိုင်းရင်းသားလူမျိုးစုတွေက one year ပြီးတာသူတို့ရဲ့ဆောင်မမှုနဲ့နော်သူတို့ဆောင်မမှုအကုန်တိုင်းရင်းသားလက်ကဲအဖွဲ့ကြီးအားလုံးကြီးပါပါတယ်နော်ဆောင်မမှုနဲ့ဆောင်မမှုနဲ့စောင့်ရှောက်မှုနဲ့ပြုထောင်မှုနဲ့ယနေ့ BBLA ကလူလားမြောက်လာတာပေါ့ဒီနေ့မှကျွန်တော်ဆက်ပြီးတော့တင်ပြချင်တာကဟိုမောင်ဆောင်ကလည်းကျွန်တော်တို့ချီးကျူးတယ် BBLA မှာ69သမီး99ရာခိုင်နှုန်းကဂျန်စီးတွေဖြစ်ပေါ်များတယ်အများစုကလေဂျန်စီးတွေဂျန်စီးတွေလူငယ်လေးတွေငယ်ငယ်လေးတွေနော်တို့တွေအကုန်လုံးကိုချီးကျူးတယ်အထူးသဖြင့်ကျွန်တော်မောင်ဆောင်ကိုချီးကျူးတယ်ဆိုတော့မောင်ဆောင်ကဒီအခုမှအသက်30ဆဆုံးရှိပြီသူအကြီးဆုံးပဲ yes ကျွန်တော်ပြောချင်တာအဲ့ဒါသူအကြီးဆုံးတကယ်ကိုဘလောက်ကျွန်တော်တို့ရဲ့မြန်မာပြည်ရဲ့အနာဂတ်ကြီးကလှပတယ်လဲဆိုတာလीနော်အဲ့မှာကျွန်တော်ဖြတ်ပြီးတော့တင်ပြချင်တာကဒီလိုပါဒီနွေဦးတော်လိုင်းမှာဟိုဗမာမဟုတ်တော့တိုင်းသားလူမျိုးစုခေါင်းဆောင်တွေအားလုံးရဲ့ကျေးဇူးတရားနဲ့အမျှော်မြင်ကြီးမှုကိုလည်းကျွန်တော်တို့မှတ်တမ်းထပ်တင်တယ်တကယ်ကိုကျေးဇူးအကြီးကြီးရှိတယ်။အဲ့တော့ BBLA လို့ပြောလို့ရှိရင်ကျွန်တော်လေ့လာမိသလောက်ကနှစ်ပိုင်းရှိတယ်။တောင်ပိုင်းနဲ့မြောက်ပိုင်းစတောင်စတာကတော့တောင်ပိုင်းမှာစတယ်။တောင်ပိုင်းမှာစတယ်နော်။ဟုတ်တယ်။တောင်ပိုင်းမှာစတယ်လက်ရှိလည်းတောင်ပိုင်းမှာကျွန်တော်တို့တန်သေးတယ်ကျွန်တော်တို့ပြင်ကောင်းဆောင်တွေရဲ့နော်ဟိုပါပေါ့မြေတောင်မြောက်ပေးမှုနဲ့လက်တွေ့မြေပြင်မှာကရင်တပ်ဖွဲ့တွေနဲ့တူတူတိုက်ပွဲဝင်နေတာကြားပါပြီ။ကြားပြီ။တကမြောက်ပိုင်းကျတော့လေအခုအဲ့ဒီဒီတော့ဗျာဘယ်ဖွဲ့ဆိုတော့ကျွန်တော်ထည့်မပြောတော့အဲ့မှာသွားပြီးတော့ပြောလိုက်ဘူးကွာမဆရာပဲဟာတိပီးသားတွေပါနော်ဆိုတော့အဲ့ဒီမှာရှိရှိပြီးတော့အခုဆိုလို့ရှိရင်ဒီမြောက်ပိုင်းမှာဟာမိတ်ကြီးရဲ့နော် blessing ပေါ့ဗျာနော်အဲ့ဒါနဲ့အခုဆိုလို့ရှိရင်လက်တွေ့ကူးတွဲပြီးတော့တိုက်ပွဲဝင်နေကြပြီပေါ့ဒါအပြင်ကိုကျွန်တော်ကထုတ်ပြောလို့မရလို့ဗျာနော်ထုတ်ပြောလို့မရလို့အဲ့ဒီရှမ်းပြည်အစ်စ်မြောက်ပိုင်းနဲ့နော်အဲ့ဘက်ဒေသတွေမှာကျွန်တော်တို့သိရဲ့ကျွန်တော်တို့စစ်တဲ့ခင်နဲ့အားကိုးလေးစားတဲ့ဗမာအဖွဲ့ကြီးတစ်ဖွဲ့ရဲ့ရေးပေါ်လေရှိတယ်ဆိုတာကတော့ကျွန်တော်ပြောချင်တယ်တိုင်ရင်သုံးရင်ရှိတယ်တိုင်ရင်သုံးရင်ရှိတယ်ဆိုတော့ကတချို့တွေကထင်တာကတချို့တွေကထင်တာကဘာမှမလုပ်ဘူးလားဆိုပြီးတော့ပြောကြစကြတဲ့အခါကျွန်တော်တို့ကမသိလို့ပါခလေးရဲ့လို့ပဲပြောလိုက်စတယ်မင်းတို့မသိသေးလို့ပါအဲ့မှာတိုင်ရင်သုံးရင်အဲ့မှာတိုင်ရင်သုံးရင်ရှိပါတယ်ဟုတ်ကဲ့တချိန်တော့ကသူကိုယ်တိုင်လည်းပြောခဲ့ပြီးဒီစကားတွေဟုတ်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်တယ်နော်ကျွန်တော်တို့တချို့ဟာတွေပြောလို့ရပါတယ်ဟုတ်ကဲ့ဟုတ်ကျွန်တော်တချို့ဟာတွေပြောလို့ရတယ်ဘာကြောင့်လဲဆိုတော့အဲ့ဒီနေရာမှာသူတိုင်ရင်သုံးရင်ရှိပါတယ်လို့သူကိုယ်တိုင်ပြောထားတယ်ဟုတ်ကဲ့ပါအဲ့ဒါဆိုပြောလို့ရပါတယ်ပြောလို့ရနော်အဲ့ဒါဆိုအခုပဲနာမည်ထုတ်ပြီးပြောလိုက်ပါဘုန်းငါးရဲ့ BNRA ရဲ့တိုင်ရင်သုံးရင်အဲ့ဒီမှာရှိပါတယ်ခင်ဗျာကဲပြီးစုအပေါင်းသူတော်ကောင်းလို့ကျွန်တော်တို့သိပြီသားဒါပေမဲ့တိုင်ရင်သုံးရင်အဲ့မှာပါတယ်အခုတိုက်သွားတဲ့အထဲမှာ BNRA တိုင်ရင်သုံးရင်ပါတယ် BBLA ပါတယ် TNLA ပါတယ် MNDA ပါတယ် AA ပါတယ် A ပါတယ် AA ရယ် support ပေးထားရတယ်ဒီအဖွဲ့အစည်းတွေကိုရှင်းပြီလားဟုတ်ပါတယ်အားတွေခင်ဗျားတို့ဟိုကျွန်တော်တို့မိဘပြည်သူတွေအကုန်လုံးသိဖို့တို့တယ်ကျွန်တော်တို့ဘာကြောင့် BNRA နဲ့ BBLA ကိုကျွန်တော်တို့ support ပေးနေတာလဲထောက်ခံနေတာလဲဆိုတာအဲ့ဒါကြောင့် support ပေးပြီးထောက်ခံနေတာဖြစ်ပါရခင်ဗျာအဲ့တော့မိဘပြည်သူတွေကျွန်တော်တို့ဒီ like ကိုကြည့်ရှုနေတဲ့လူတွေအကုန်လုံးသိဖို့လိုပါတယ်ဟုတ်ပါတယ်ဘာကြောင့်ဟုတ်ပါတယ်မိပြင်းမှာတကယ်ရှိအဲ့ဒါဟုတ်ပါတယ်ဟုတ်အကိုဆက်ပြပါအကိုရဲ့ဒီဒီဟာပေါ့
di now anaga ba la chano myama bi ye di new dollar ye la ya chano let si apyo rei ne du blu maha bywa mya a she in now chaung ne myaw ma kwe ba no wai mi lo yan du ku cha ma le swe ma le so da le na na le swe ni bi ba kwe aku pyo lai ma ba chano di ni akam ma pyo daw lu song phat lai bi sin na okay di lai chama akam apyo le ri le pyo a chin ni di lai chama kwa de ri bu nya di lai chama chano akam ma pyo daw u chano lu ဘာတွေလုပ်နေလဲကျွန်တော်တို့အဖွဲ့အစည်းတွေဘာတွေလုပ်လဲကျွန်တော်တို့ supporting အပိုင်းတွေရဲ့လိုအပ်ချက်တွေကျွန်တော်တို့နည်းနည်းတော့အခုပြောလိုက်လို့ကျွန်တော်ပြောပြမယ်ဟုတ်ကဲ့ပါဟုတ်ဝေပြပါကျွန်တော်တို့ BBL လေးက supporting မရှိဘဲနဲ့ရက်တီလာတာနှစ်ပေါင်းနှစ်နှစ်ကျော်ပါဗျာ၃နှစ်နေပါ BBL လေးမှာ supporting မရှိဘဲနဲ့ရက်တီလာခဲ့တယ်ဒါပေမဲ့တိုင်းသားလက်နက်ကိုင်တွေရပဲဒီတိုင်းသားတွေရပဲ support လုပ်ပြီးတော့BBL ကိုပြုစုပြောထောင်ပြီးတော့တဆင့်ရန်တက်လာဟုတ်ပါလဲဟဲ့ဟုတ်ပါလဲ BNR မဖြစ်ခင် MRD လက်ထက်มาတယ်ဒီလိုပဲပြည်သူတွေကပဲ support လုပ်ပြီးတော့ MRD ကို support လုပ်လာခဲ့အဲ့ဒီမှာတိုင်းရင်တက်ဖွဲ့ပေါင်းအလုံးပေါင်း18ဖွဲ့ရှိတယ် MOD က3ဖွဲ့သိမ်းတယ်ဟို3ဖွဲ့သိမ်းတယ်3ဖွဲ့ပြန်ပေးတယ်အခုတော့ဘယ်ပြန်တိုင်းနေပါ့ဒီလားရှုပ်ရှက်တွေခတ်ကုန်ဘာမှအားလုံး18ရင်18ဖွဲ့ရှိတယ်ဟုတ်ကဲ့ပါ18ရင်ရှိတယ်အဲ့ဒီ18ရင်ကိုအခု3ရင်ဆိုတော့14ရင်ကျန်တော့ကိန်းသွား18ရင်ကလူဝင်ဟာထောင်ကျော်ရှိတယ်တကယ်တော့တိုင်းရင်ကြီးမိန်းတိုင်းရင်ကြီးထောင်ကျော်ရှိတယ်လူရထောင်ကျော်ရှိတယ်ဒါပေမဲ့အခုပြန်ပြီးပေးတယ်သူတို့ပေးလာတဲ့လက်နက်ဘလောက်လဲအကုန်လုံးအားလုံးပြည်သူတွေတိပီးသားဖြစ်တယ်ဒီနေ့အချိန်ထိဒီတိုက်ရင်တွေအကုန်လုံးကလုံးဝနောက်မဆုတ်ဘူးလက်ရှိအချိန်ထိတိုက်ပွဲဝင်နေတဲ့တိုက်ရင်တွေဟုတ်ကဲ့ပါတိုက်ပွဲဝင်နေတဲ့တိုက်ရင်တွေဖြစ်တဲ့ကျွန်တော်ပြောပြီး NUG ကအမိန်ပေးလို့ရတဲ့တိုက်ရင်မရှိဘူး NUG အောက်မှာစီအောင်လုပ်ပါလို့ကျွန်တော်ပြောခဲ့ဟုတ်ကဲ့ NUG ကအမိန်ပေးပြီးတော့ပြောင်းနေပြီးတော့သွားတိုက်မယ်ဆိုတဲ့တိုက်ရင်တိုက်ရင်မှမရှိဘူးအဲ့တော့ဟုတ်ကဲ့ပါအဲ့လိုစီအောင်MRD ကိုလည်းလုပ်ပါအဲ့ဒီတုံးက BNR တွေမဖွဲ့သေးဘူးဟုတ်ကဲ့ပါ MND ဟိုအဲထားပါဘုန်းကားပေါ့ဗျာကောင်းနေတိုက်ပြောလိုက်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ပါဒီတိုင်းရင်းတွေကနေပြည်တော်အချိန်မီသိမ်းလို့ရတဲ့တက်တယ်လို့ကျွန်တော်ပြောခဲ့တယ်ဟုတ်ကဲ့ဒါပေမဲ့သူတို့လစ်လူစုခဲ့တယ်အခုလက်တွဲနေလာတဲ့အချိန်ကျမှလှုပ်တာဒါမှမဟုတ်သူတို့လည်းစီယုံကြီးလုံနေပါပြီလို့အခုပြောရတဲ့အတွက်ကျွန်တော်တို့ထပ်ပြောစရာအကြောင်းမရှိတော့ဘူးသူတို့စီယုံကြီးလုံနေပြီသူတို့ဆွင်းနေနေပြီအဲ့အတွက်ကျွန်တော်တို့ဘာမှထပ်ပြောစရာအကြောင်းမရှိတော့လုတ်ပါစီယုံကြီးလုတ်ပါဆွင်းနေပါဒီတိုင်းရင်နဲ့ဆွင်းနေပါဒီတိုင်းရင်နဲ့ဒီခေါင်းကောင်နေနဲ့ဒီအဖွဲ့စည်းနဲ့စကိုင်းဖို့ဝဲအဲ့လိုပဲအဲ့လိုအဖွဲ့စည်းနောက်ထပ်ရှိသေးတယ်အဲ့ဒါရင်းနဲ့ဆွင်းနေပါတိုင်းမင်းပါစပါစော့ပါလို့ပြောနေအလကားပြောနေတာမဟုတ်ဘူးဟုတ်ကဲ့သူတို့လောက်ရမယ်ကျွန်တော်တို့ကအစိုးရတင်ရင်လို့ပြောနေတာသူတို့ဟုတ်ကဲ့အစိုးရပြအဖြစ်မှပြုခြင်းလို့ကျွန်တော်တို့ကဒီစကားတွေကိုပြောနေခြင်းဖြစ်ပါတယ်ဆိုတော့ NUG ကသဘောပေါက်ဖို့လိုတယ်ကျွန်တော်တို့ကခင်ဗျားတို့အတိုက်ခံလုပ်နေတာမဟုတ်ဘူးအတိုက်ခံလည်းမလုပ်ဘူးဒါပေမဲ့ခင်ဗျားတို့မှားနေတာတော့ကျွန်တော်ထောက်ပြမယ်ဒီကိစ္စတွေကိုလုပ်ပါလုပ်ပါလုပ်ပါလို့ပြောနေတာအလကားပြောတာမဟုတ်ဘူးကျွန်တော်တို့တော်လိုင်းနိုင်ခြင်းလို့ပြောနေခြင်းဖြစ်တယ်စုံနေခြင်းဖြစ်တယ်အခုဒီနေ့မနေ့ကဖြစ်သွားတဲ့ပွဲမျိုးဆိုရင်ခင်ဗျားတို့တော့မသိလိုက်ဘူးပြီးမှကြီးညာချက်ထုတ်တဲ့အနေထားခင်ဗျားတို့တော့မသိဘူးပြီးမှကြီးညာချက်ထုတ်တဲ့အနေထားခင်ဗျားတို့အဲ့တော့စီးရုံမှာစီးရုံမှာစီးလုံအောင်လုပ်ပါစီးရုံမှာစီးလုံမှာစီးရုံရေးဆင်းမှာခင်ဗျားတို့ကနိုင်ငံခြားကမှနေပြီးစီးရုံရေးဆင်းတဲ့ပုံစံမျိုးတော့လုပ်လို့မရဘူးခင်ဗျားတို့တယောက်ယောက်တော့ဒိုးပါခင်ဗျားတို့တယောက်ယောက်ခင်ဗျားတို့အဲ့ထဲကိုသွားပါစီးယုံမှာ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 စီးလုံးမှာကျုပ်တို့စီးလုံးသွားရင်ဒီခွေးတွေအကုန်ကျမှာကျကုန်ကျမယ်ဆိုတာခင်ဗျားတို့ယုံကြည်ပေးပါဟုတ်ကဲ့ခင်ဗျားတို့အစိုးရဖြစ်ချင်လို့ကျုပ်တို့ကပြောနေခြင်းဖြစ်ပါတယ်ဟုတ်ကဲ့ပါအခုပြောပါကျွန်တော်ပြောပါမှားသွားရှင်လေအခုထောက်ပြပါကျွန်တော်တို့ freedom of speech ပေါ့လလဆိုပါပြောဆိုခွင့်ရှိပါတယ်နောက်တစ်ခါကျွန်တော်တို့ပြောတဲ့အချိန်မှာစေတနာပါတယ်လीနော်စကယ်လုံးအသုံးလုံးဖြစ်ပြောတာဥစ္စာဖြစ်မှားသွားရင်တော့စေတနာမှဖြစ်တယ်တော်လိုင်းရဲ့အကျိုးကိုပဲကျွန်တော်တို့ကရှေ့ရှိပြီးပြောတဲ့သူတွေဖြစ်တယ်
နောက်တစ်ခုကဒီဒေါ်လာရေးပေါ်မှာကျွန်တော်တို့ကမြန်မာပြည်လွတ်မြောက်ပြီးတော့ Federal Democracy ပြည်ထောင်စုကြီးဖြစ်သွားရင်ကျင့်တဲ့သူတွေအာနာကိုဝင်ယူကျင်တဲ့လူကျင်တဲ့ထက်မှလည်းမပါဘူးခုံထဲမှလည်းမပါဘူးလက်ရှိလည်းစိတ်ဝင်စားဘူးနောက်လည်းစိတ်ဝင်စားမှာမဟုတ်ဘူးเนาะကိုရီးယားတကယ်ကိုတိဆောက်ရေးပိုင်းအဲ့ဒီဘက်ကိုပဲပို့ဆိုင်ပါစားတကယ်ပို့ရလည်းပြောရလို့ရှိရင်ယခုဆိုလို့ရှိရင်လည်းကျွန်တော်တို့တိုင်းသားတွေဂျန်တူညီမရေးဖက်ဒရယ်ရေးဒီဟာတွေကိုကျွန်တော်တို့ဒီကျွန်တော်တို့လက်ထက်မှာရအောင်လုပ်ကြမယ်ဒါကျွန်တော်လူသက်တမ်းနဲ့ကြီးကြီးလိုက်လွတ်လပ်ရေးရပြီးကြတဲ့ကအခုဆိုလို့ရှိရင်နှစ်ပေါင်း80ကျော်ကျွန်တော်တို့မြန်မာပြည်ကြီးကလွတ်လပ်ရေးတကယ်ဆက်စစ်မရကျွန်တော်တို့မြန်မာတွေလူဖြစ်ရတယ်မနှက်ဘူးဖြစ်ငါစစ်ကြုံပြီးတော့မှခံရတယ်ရှင်စိန်လွတ်လပ်ရေးအဲ့ဒါပြောတာနိုင်ငံတကာမှာကြုံလိုက်ခံအဲ့တော့မဖြစ်ဘူးကျွန်တော်တို့ရအောင်တော့ကိုလူမျိုးတွေလူမျိုးလူတောင်ပြောင်းတော့ကျွန်တော်တို့လုတ်ကြမှာရတော့မင်းကျွန်တော်တို့တသက်မှာဘလို့အာနာရှင်မျိုးမှာထပ်ပြီးတော့မပေါ်ပေါက်ကျွန်တော်တို့တွေလုတ်ကြမှာဖြစ်တယ်အခုဆိုလို့ရှိရင်နော်အခုဆိုလို့ရှိရင်ကျွန်တော်ပြောချင်တာကကြည့်ကြည့်လိုက်ပြဘယ်ခက်ဘယ်အခါနဲ့မှမတူတဲ့အချိန်နဲ့အနေထားကြီးကိုခံတီးနေပြီနော်မြန်မာပြည်မှာအခုအဲ့ဒီအနေထားပေါ်ကိုတိုင်းသားကောင်းဆောင်ကြည့်ရတယ်မြင်တယ်အချိန်ခါကောင်းမှာဆုံးဖြတ်ချက်ကောင်းနေအချိန်နဲ့တပြင်းညီချပြီးတော့လူဦးတော်လိုက်ရဲ့တက်ဦးကနေပြီးတော့နော်ဦးဆောင်ပြီးတော့ဝင်ပြီးတက်ပွဲဝင်တဲ့အတွက်ကျွန်တော်တို့ကျေးဇူးတင်တယ်အားသတိလည်းဖြစ်ရတယ်ဒါကြောင့်မို့ဒီအခင်းချင်းကိုကြည်ချင်းအဖြစ်ကျွန်တော်တို့လူဦးတော်လိုက်ကြီးကနိုင်ကုန်နိုင်မဆိုတာတစ်ချက်ချပြောလို့ရတယ်ဒါအပြင်ကျွန်တော်လူဦးတော်လိုက်အလွန်ပါလေတကယ်ကိုစစ်မှန်တဲ့ Federal Democracy ပြည်ထောင်စုကြီးကိုကျွန်တော်တို့တည်ထောင်ပြုနိုင်မှာဖြစ်တယ်ဆိုတာကိုကျွန်တော်အနေနဲ့တင်ပြချင်တယ်နော်နောက်တစ်ခုကအခုပေါ့နော်ကျွန်တော်တို့မြန်မာပြည်အနေထားပေါ့နော်မြန်မာပြည်အနေထားကြည့်ကြည့်လိုက်မနေ့ကသတင်းတစ်ပုဒ်ကိုကျွန်တော်ဖတ်လိုက်အဲ့ဒါကဘာလဲဆိုတော့ GSCB ကနေပြီးတော့စာထုတ်တယ်အရန်ကောင်းတာနော်အဲ့မှာပြည်သူတွေကိုအခြေပြုပြီးတော့ပြည်သူကနေပြီးပတ်ဖို့လာအတွက်ပြည်သူတွေကထိန်းချောင်းပေးပါပေါ့နော်ဒီဥစ္စာဝေဖန်ပေးပါဆိုတဲ့ဟာကိုထုတ်တယ်ဒါနဲ့ပတ်သက်ပြီးတော့နော်အကိုကကြတော့ဟို88မျိုးဆက်ကိုနော်ဆိုရက်ကကြတော့အခုအနေနဲ့ဒါကိုပြည်သူကိုချက်ပြီးတော့တိပေးပို့ပြီးတော့တန့်တော်တယ်ဒီပေါ်မှာအခုရဲ့နားလည်မှုနဲ့နော်ပြည်သူတွေကိုတိုက်တွန်းခွန်အားနော်အကြံဉာဏ်ပေးခြင်းတဲ့ဟာလေးကိုဆွေးနွေးပေးပါအောင်ကိုယ်နော် GSCB ရဲ့ကြေညာချက်ကျွန်တော်သူ့ကြေညာချက်အားလုံးတော့ကျွန်တော်မပြောတော့ဘူးဟုတ်ကဲ့ပါအဲ့ဒီကြေညာချက်ကိုကျွန်တော်သုံးသပ်ကြည့်လိုက်တဲ့အချိန်မှာကျွန်တော်ဘာသာတွေ့လဲဆိုတော့ဟုတ်ကဲ့အားလုံးကဒီတော်လိုင်းနိုင်မှုကိုဟုတ်ကဲ့ဒီတော်လိုင်းနိုင်မယ်ကျွန်တော်တို့ Federal Democracy ဆိုတဲ့ခေါင်းစဉ်အောက်ကိုတည်ထားတယ်။ဟုတ်။ဒါပေမဲ့လက်ရှိအချိန်မှာ NUG က Federal ကိုသွားဖို့ဆိုတဲ့လမ်းကြောင်းမှာကုလကလန်နေဖြစ်နေ။အဲ့ဒါကကဘယ်သူတွေပြောတာလဲဆိုတော့လက်ရှိ CRPH တွေကလွတ်တော်ကိုယ်စားလှယ်တွေကိုယ်တိုင်ပြောနေတယ်။သူ Reform လုပ်ဖို့အကိစ္စကို CRPH လွတ်တော်ကိုယ်စားလှယ်တွေကိုယ်တိုင်ပြောနေပြီ။ဟုတ်ကဲ့ဟုတ်ကဲ့ပြောနေပြီဆိုတော့ကျွန်တော်တို့ဒီ NUG ကို reform လုပ်ဖို့ကိစ္စကိုကျွန်တော်တို့ပြောပြောရအောင်ဟုတ်ကဲ့ပါအခုမှမပြောရင်ဘလို့ကြီးညာချက်ပဲထုတ်ထုတ် NUG ဘလို့ကြီးညာချက်ပဲထုတ်ထုတ်ဘယ်အဖွဲ့စီသူတို့ပြီးခဲ့တဲ့နောက်ဆုံး CR page နှစ်ပတ်လည်းလုတ်သွားတယ်ဟုတ်တယ်လားဟုတ်ကဲ့တိတ်မကြသေးပါဘူးရပ်ပိုင်းမရှိသေးပါရှိပါသေးတယ်အဲ့ဒီမှာလည်းဒီစကားဝယ်ပြောထားတယ် reform လုပ်ဖို့ဒီဘက်ကတော့အချိန်တန်ပြီဒါပဲကျွန်တော်တို့ထပ်ပြောရတော့မှာပဲ brother ဟုတ်ကဲ့ပါကဒီဟာကြီးတစ်ခုလုံးဖတ်ပြပြီးတော့ကျွန်တော်တို့ပြောနေလဲဘာမှမထူးတော့ဟုတ်လုံးဝမှာ NUG ကျေးဇူးပြု၍ reform လုပ်ပါဟုတ်ကဲ့ NUG ကျေးဇူးပြု၍ reform လုပ်ပါဟုတ်ကဲ့ NUG လူလူနဲ့ခံကန်တာဟုတ်ကဲ့ NUCC ရဲ့အခန်းကဏ္ဍမိမ့်မိန်သွားပြီ NUCC ဘာလုပ်မှာလဲ NUCC ကအခြေခံဥပဒေရေးဆွဲမှာဟုတ်ကဲ့အခု chapter 3ပြီးသွားပြီ chapter 3ထပ်ရေးလို့မရတော့ဘူးလုံးဝ break ဖြစ်သွားပြီဟုတ်ကဲ့ဒါအကုန်သိတယ်ဟုတ်တော့လားကိုလည်းသိတယ်ကျွန်တော်လည်းသိတယ်ဒီကလေးလာနေတဲ့လူတွေအကုန်လုံးသိတယ် chapter 3ပြီးသွားပြီအဲ့တော့ဟုတ်ကဲ့ reform လုပ်ပါကျေးဇူးပြုရဲ့ဟုတ်ကဲ့ကျေးဇူးပြု reform လုပ်ပါကျွန်တော်တို့ဒါပဲပြောရအောင်ပြီးတော့တော်လိုင်းရေးတော်လိုင်းရေးကဏ္ဍအဲ့မှာပါတယ်အဲ့ဒီထဲမှာပါတယ်သူတို့ကျင်ညာထဲမှာတော်လိုင်းရင်းနဲ့ပတ်သက်တဲ့ကဏ္ဍပါတယ်အဲ့တော့တိုင်းနာအလုံးနဲ့စင်းနေညီနိုင်ပြီးတော့တစ်ချိန်တည်းတစ်ပြိုင်တည်းတော်လိုင်းရင်းလုပ်ဖို့ကိစ္စဟုတ်ကဲ့ပါတယ်ဟုတ်ကဲ့အဲ့လိုလုပ်ဖို့အတွက်ကသူတို့ရဲ့တိကျခိုင်မာတဲ့ဆုံးဖြတ်ချက်တစ်ခုလို့တယ်ဟုတ်ကဲ့ပါအ
အဲ့ဒါကိုချပြီးပါကျေးဇူးပြုပြီဟုတ်ကဲ့ကျွန်တော်တို့နိုင်ငံသားမှာတသက်လုံးနေတော့မယ်ဟုတ်ကဲ့အဲ့ဒီ NUG ခေါင်းဆောင်ပိုင်းထိပ်ပြီးခေါင်းဆောင်နေကျွန်တော်တို့နိုင်ငံသားမပြန်တော့ဘူးတသက်လုံးနေတော့မယ်ဟုတ်ကဲ့လေးလိုက်တော့ပြည်တွင်းကထိပ်ပိုင်းခေါင်းပြည်တွင်းမှာပြည်သူလေးစားတဲ့ခေါင်းဆောင်တွေကိုတောင်းဝန်လွှဲပေးလိုက်ပါကျေးဇူးပြုပြီဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါအခုချက်ပြောပါကျွန်တော်အလောက်ပဲဟုတ်ပဲအဲ့ချက်ပို့ပြောရဲ့ဘဒါမတူညီတဲ့အမြင်တွေရှိနိုင်ပါတယ်ကျွန်တော်တို့ကဘုံရံသူတူမယ်ဘုံရံသူတူမယ်ဒါဘုံရံသူတူမယ်ဆိုလို့ရှိရင်ရံသူကိုတိုက်နေရခြင်းတူပဲဆိုလို့ရှိရင်မတူကွဲပြားမှုနဲ့မတူညီတဲ့အမြင်တွေကိုတော့ကျွန်တော်တို့ကလက်ခံနိုင်ရမှာပေါ့ကိုယ်ချင်းချင်းကြားထဲမှာနော်ကိုယ်ချင်းချင်းကြားထဲမှာဆိုတော့ကျွန်တော်ကရံကစီးပြတ်တယ်ရံသူနဲ့ကစီးပြတ်တယ်ရံသူနဲ့ကတော့ကိုလမ်းနဲ့ကိုပဲသူကသူ့လမ်းသူ့ဆောက်ကိုလမ်းကိုဆောက်ရန်သူရန်သူပေါ့တော်တော်ဒီဘက်ကျွန်တော်တို့ Federal Democracy ဘက်တော်သားတွေဘက်မှာတော့နော်ဘုံရန်သူကိုတိုက်တာချင်းတူလို့ရှိရင်မတူညီတဲ့အမြင်တွေရှိတယ်ဆိုတော့ကျွန်တော်တို့လက်ခံရမယ်နားထောင်နိုင်ရမယ်သဘောတူတာမတူတာပတ်ကနားထောင်နိုင်ရမယ်ဒါသည်ကျွန်တော်တို့ဒီ Federal ရဲ့အခြေခံအုတ်မြစ်လေးပဲကကြီးခပွဲလေးပဲမတူပွဲပြမှုတွေကိုကျွန်တော်တို့ကသီးမခံနိုင်လို့ရှိရင်အာဏာရှင်တွေဖြစ်ကုန်မယ်ဆိုတော့ Democracy ရဲ့ဒါအခြေခံကကြီးခပွဲလေးပဲဆိုတော့ဒါအကိုရအမိကိုအကုန်လုံးဒါပြည်သူတွေကိုတင်ပြတာကျွန်တော်ကျေးဇူးတင်တယ်နောက်တစ်ခုကအခုရန်သူဘက်မှာကရေးလက်လက်ကိုပြုံးနေပြီဆိုတော့ဒါကကျွန်တော်တို့ကပြောမယ်ဆိုလို့ရှိရင်ဟိုမိုဒီတိတာပေးနေတာမဟုတ်ဘူး force of တွေပေးတာမဟုတ်ဘူးရန်သူဘက်ကပြိုတာခေါင်ကလည်းပြိုတယ်အောက်ကလည်းပြိုတယ်ဆိုတာနေ့စဉ်သတင်းတွေကိုတော်လှန်ရေးကိုလေ့လာနေတဲ့သူတိုင်းမှာမြင်နေရတယ်ဆိုတော့ခေါင်ကပြိုတယ်ဆိုတဲ့ဟာကကြည့်ကြည့်လိုက်ကိုကဘာလုပ်လဲအဲဘုံမြင့်ထွန်းနော်နောက်ကိုကိုမောင်နောက်ကကြတော့ဟိုတော်တော်များနေပြီဆိုတော့နော်တန်းလိုက်တော်တော်များနေပြီတော်တော်များနေပြီငါခေါင်းကလည်းပြိုနေပြီအောက်ခြေပါကလည်းပြိုတာမှရရဆက်ဆက်ကိုပြိုပြီးတော့ဒီကောင်လေးစစ်မတိုက်ချင်တော့ဘူးမတိုက်ရဲတော့ဘူးဆိုတဲ့အနေအထားကိုကျွန်တော်တို့တွေ့ရအဲ့ဒါကဘာလဲဆိုတော့ကျွန်တော်မနေရပဲကျွန်တော်တရေတခုထပ်ဖက်လိုက်ရနေပြီးတော့နောက်ကတာဝါတိုင်စခန်းဘုတ်တခု PDF တွေဝင်ပြီးစော်တဲ့ခါကြတော့တနက်လေတနက်တန်ကြားတာနဲ့အကုန်လုံးပြေးကြတယ်ဆိုတော့ခွေးပြွက်ဝက်ပြေးတယ်ဆိုတော့ဒါကဘာလို့ကြားလဲဆိုတော့တို့သည်အခွင့်ခါကောင်းကိုစောင့်နေတယ်အခွင့်ရေးရတယ်တို့ပြေးတယ်ဆိုတော့ကျန်တဲ့ရဲဘော်တွေအကုန်လုံးလည်းကျွန်တော်စစ်ကောင်စီအောက်မှာရှိနေတဲ့ရဲဘော်တွေစစ်သားတွေလည်းဒီသတင်းစကားပေးကြတယ်အသက်ကိုညံစောင့်နေနော်ကို့မှာအသက်ကတစ်ချောင်းပဲပါနော်အမေပေးလိုက်တဲ့အသက်ကိုမလာအတွက်မလိုအပ်ပဲနဲ့အမေမခံနဲ့ပြေးစရာရှိတာပြေးနော်ဒါကိုပြောကြတယ်နောက်တစ်ခုကျွန်တော်ဘာထက်တွေ့ရလဲဆိုတော့ဘောမရက်ကောက်ကခြေခွဲနေတာနော်ခြေခွဲတယ်ဖေအားတာအဲ့ဒါဘာလဲဆိုတော့ဟိုကျွန်တော်ထင်ပါတယ်ရှမ်းမြောက်ဒေသကတက်ခွဲတစ်ခုနဲ့တူပါရဲ့နော်အဲ့ဒီဒေသမှာသနတ်တန်တွေကဝုံတိုင်းဝုံတိုင်းနဲ့ကြာနေတဲ့အချိန်မှာစစ်ခွဲတွေဘာလုပ်နေလဲဆိုတော့ဘာလဲဖဲသုံးချက်လားသုံးကောင်ချက်လားအဲ့ဒါကိုစော့နေကြနော်အင်္ဂလုံဟုတ်အဲ့ဒါကိုစော့နေကြဒါကျွန်တော်ထင်တယ်အဲ့ဒါရှမ်းမြောက်နဲ့တူနော်စော့နေကြပြီးတော့တိုက်ပွဲလဲစမစားသူဘာမှစိတ်မစားအောင်เนาะအဲ့မှာအဲ့ဒါကိုပဲလုပ်နေကြတယ်ပြီးလဲပြီးတော့တောင်ွယ်လေးမှာသူတို့ထိုင်နေကြနောက်ဆုံးပြောရတဲ့စကားအသက်เนาะနောက်ဆုံးပြောရတဲ့အသက်ကဘာလဲဆိုတော့ဆက်ပြောပါဦးအပြောလေးနေနောက်ဆုံးပြောရတဲ့စကားဘာလဲကျွန်တော်တို့စုတ်ကြရအောင်လမ်းကြောင်းစစ်လုံးဝပြန်မတိုက်ဘူးလမ်းကြောင်းကြည့်ပြီးစုတ်ရအောင်တဲ့So bravo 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 no bravo no အဲ့တော့မိတာအဲ့ချက်ရလေ6ယောက်ကအဲ့ဒီကောင်းလေလေဟုတ်ကဲ့ဟုတ်ကဲ့ရှင်မင်းရဲ့6ယောက်ကအဲ့ကောင်းလေလေဟုတ်ကဲ့ဒါကတော့ဘာရကောင်းလေလေအဲ့ဖုန်းသိမ့်မိတာလေကျွန်တော်တို့ကဖုန်းသိမ့်မိလို့အဲ့ဒါကိုတင်ထားတာဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ကအဲ့ဖုန်းသိမ့်ထားတယ်အဲ့ကောင်းလေ6ယောက်မိတယ်အရှင်တို့အဲ့ဒီဟာကိုတင်ထားတာကောင်းတယ်ဟိုကိုယ့်ကိုပြန်ခံမတိုက်ဘူးဆိုရင်တော့တိတ်ကောင်းတာပဲဒါတို့မှန်ကန်တဲ့လုပ်ရည်လေနော်အဲ့တော့တို့ရှင်းတာပေါ့အခက်မတင်လို့တို့အလုံးရောက်30ကျော်တယ်6ယောက်အရှင်မိတယ်ဟုတ်တယ်လားအခက်မတင်လို့ရောအကွာဟုတ်ကဲ့အခက်မတင်ဖြစ်သွားတာပေါ့တို့လား6ယောက်အရှင်မိတယ်ကျန်တဲ့ကောင်တွေကတော့မရှင်တော့ဘူးပေါ့တို့လားဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ကစားအဝိုင်းမှာကစားနေတဲ့အယောက်30ကျော်တယ်ကကျွန်တော်တို့6ယောက်အရှင်မိတယ်ဟုတ်ကဲ့ไอ้โฟนนี่ကျွန်တော်တို့ရရတယ်အဲ့ထဲဟာတွေအကုန်လုံးပြန်ပြီးတော့တင်မိတာဒါလေးပါဒါလေးပါဆိုတော့အဲ့ဒါကဘာကိုပြနေလဲဆိုတော့ဒါက only เนาะကျွန်တော်တို့ဒါကအပေါ်ယံပပလေးပဲရှိသေးတယ်เนาะတို့မလာဂျမ်ပစ်စစ်တက်
သူတို့တက်ပြုတ်ပွဲနေတယ်ဆိုတာကိုသူတက်ထရလူတွေကိုနော်ရှွန့်ပိတ်ပြီးတော့လိန်ထားတယ်ဉာဏ်ကြည့်ရှိတယ်ဒါကပပလေးပေါ်လာနော်ပပလေးပေါ်လာတာပဲရှိသေးတယ်ကဲမြန်အောင်ကြည့်ကြည့်လိုက်သူတို့စစ်တပ်ကစခတယ်ဘလောက်ထိအောင်စိတ်ကြပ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 ြီးတော့စစ်မတိုက်ချင်တော့လဲနော်ဘလောက်ထိအောင်သူတို့စိတ်ဓာတ်ကြီးကျနေတယ်လဲသူတို့တိုက်လဲရှုံးမယ်ဆိုတာသူတို့သိတယ်အဲ့တော့ပြန်မထိုက်ကြတော့အသိမခံကြတော့နော်ဒါကလက်တွေ့ပဲဒါကလက်တွေ့ပဲနော်နေပြီးတော့စခန်းကုန်းတိုက်ပွဲမှာလက်တွေ့ပဲအခုကြီးတယ်ကနန်ကြားလည်းအခုကြည့်တယ်နော်6ယောက်6ယောက်ထွက်ပြီးတော့ဟော6ယောက်ထွက်ပြီးခွေးရွက်ဝက်ပြီးတက်တက်တော့မယူတော့ဘူးညီလိုက်ရတဲ့ drone ပေါ်ကနေနော်နော်အဲ့တော့တက်တက်တော့ဒါမှမဟုတ်ဘဲနေနော်လာပြီးတော့နော်မာလာအတွက်ကအသက်ပင်တည်တည်ဆိုပြီးတော့လုတ်တဲ့ကောင်တွေအကုန်လုံးကဘာဖြစ်သွားသလဲမာလကီယာကဗီဇာမလိုဘဲနဲ့ချက်ချင်းရောက်သွားတာလीဆိုတော့ဘဝေးကိုပြောထားတယ်ဖယားမတားညမမင်းတားရမယ်လို့အဲ့တော့နေရာအောင်ပြေးပါမင်းတို့ငရဲပြေးမှာပြေးရလားညမမင်းနဲ့အရင်ချိတ်ဆက်ထားရမှာဖယားမင်းနဲ့မင်းနဲ့ဖယားမင်းနဲ့ညမမင်းကိုအရင်ချိတ်ဆက်တာအဲ့တော့နေရာအောင်လေးပြေးပါလို့နော်ဆော့စစ်ခွေးရက်ွက်စစ်ဘောမှာရက်ွက်မှာဘလောက်ကြည့်အောင်တက်ပြနေတယ်ဆိုချွတ်ချွတ်ကိုညမ်းနေတာကျွန်တော်အဲ့ဒါတွေကိုဖတ်နော်အဲ့တရေတွေကိုနားထောင်ကြည့်တဲ့အချိန်မှာကျွန်တော်အိုးစီတာလေးနဲ့ကျွန်တော်မြူးပြီးတော့ကြီးနေတာဒီနေ့ဆိုလည်းတအားကိုပြောနေတအားကိုပြောနေတာဒီအပြော်တွေနဲ့ဒီယုံကြည်မှုတွေနဲ့ဒီမျော်လင့်ချက်တွေအကုန်လုံးကဒါကျွန်တော်တယောက်တည်းမဟုတ်ကိုတယောက်တည်းမဟုတ်မြန်မာပြည်ကပြည်သူတွေအကုန်လုံးခံစားရတယ်တကဘာလုံးကရှိတဲ့ပြည်သူတွေအကုန်လုံးခံစားရတယ်ဆိုတော့မင်းကကျွန်တော်မိတ်ဆွေတယောက် तू ဇာတ်ပြောရပေါ့နော် तू ဘာပြောလဲဆိုတော့ तू တဲ့အလုံးလောက်ရတာတဲ့ तू စိတ်မဖြောက်ဘူးစိတ်မပါဘူးတဲ့အလုံးအနေနဲ့ပျော်နေတဲ့အလုံးတွေမပြီးဘူးတဲ့ဘာကြောင့်ပြောလဲဆိုတော့အဲ့ဒီသတင်းစကားကိုကြားလို့ပေါ့လေနော်ဆိုတော့ဒါဒီ तू ဒီ generation why မော်နော်အဲ့ဒီအဲ့ကကျွန်တော်မျိုးဆက်ပေါ့ကျွန်တော်မျိုးဆက်ဟုတ်ကဲ့နော် generation why တခါ generation x တိကြတော့ဘောကျွန်တော်လည်းစကားပြောနေတယ်အန်ကယ်ကြီးတွေအန်တီကြီးတွေရှိတယ်ကျွန်တော်တို့တော့မှအန်ကယ်ကြီးတွေအန်တီကြီးတွေခေါ်တယ်ဆိုရင်တော့အကိုကြီးစဉ်းစားကြည့်ပေါ့တို့အသက်တို့မှလည်းဒီနေ့ဒီနေ့စိတ်လှုပ်ရှားဝမ်းသာပြီးတော့နောက်ကနေပြီးတော့ကျွန်တော် message ကြီးပို့ပြီးတော့စကားလမ်းပြောတယ်နော်ဘလောက်ကြောက်တက်ကြွဟာကရင်ပြည်ထဲမှာဘလို့သိမ့်လိုက်ပြီလောက်ဝနော်လောက်ဝသားဘူးမဆက်မပြောနဲ့စီရို့နော်ကျွန်တော်ပြောနှုတ်ဝဆိုတာကိုစီအပန်နဲ့လောက်ဝနော်လောက်ဝအဲ့လိုမျိုးနဲ့ထက်ထက်ဝင်ဝင်ပါနေတဲ့အန်တီကြီးတွေအန်ကယ်ကြီးတွေရှိရဲ့နော်တခါ generation z ကတော့တခြားမပြောနဲ့ဗျာကျွန်တော်တို့မောင်စားကားတို့ရဲ့ BBL ကိုတခုပဲရှိုးလာနော်ကိုတနေ့ကကျွန်တော်တို့ဖြားပုံမှာကျိုးပိအသက်ခံရတဲ့ဟုတ်ပါအဲ့ချက်မှာလူငယ်လေးတွေပဲကြည့်လိုက်အဲ့ချက်မှာကျွန်တော်တူပါတယ်ဩကျွန်တော်တူပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ပြောမယ်ကျန်တဲ့ကိစ္စတွေကျွန်တော်ဆက်ပြောရင်ရှုပ်ကုန်ပါဆိုလို့ကျွန်တော်တူပါတယ်ဟုတ်ကဲ့ဗျာဟုတ်ကဲ့ဗျာဆိုတော့ဟုတ်ကဲ့ကျွန်တော်အဲ့လောက်ပဲပြောတော့မယ်ဟုတ်ကဲ့ကျွန်တော်တူတော်တယ်ကျွန်တော်လည်းတူတော်တဲ့တယောက်ပါတယ်ကျွန်တော်ဟုတ်ကဲ့ကျန်တဲ့ကျွန်တော်အကုန်သိထားတယ်ဗျာအကူကကျွန်တော်အဲ့လောက်ပဲပြောမယ်ဟုတ်ကဲ့ဗျာဟုတ်ကဲ့ဗျာဆိုတော့အဲ့လိုမျိုးပေါ့နော်အိုးစစ်အာဏာရှင်အားရအောင်လို့နော်စစ်အာဏာရှင်အတွက်ကိုနော်ရတဲ့အခိုက်အကျက်လေးမှာနော်ခဏခဏလို့ပေါ့မတရားသူကြီးနော်သူစားအေးလို့ပါမျိုးနော်အလက်ကျရင်မနှုတ်ဆက်တတ်မှောက်ပွဲအတုံးလဲဆိုတာမပြောပါဘူးကြည့်ပါကျွန်တော်ကတော့အဲ့လိုလဲမပြောချင်ဘူးသိရလားမပြောချင်ဘူးဒါပေမဲ့အချိန်ရောက်လာရင်တော့မငိုကိုနဲ့မငိုနဲ့အဲ့အချိန်ကျရင်မငိုနဲ့ကျွန်တော်မှားပြောချင်ဟုတ်ကဲ့ဘာမှမလုပ်ထားဘူးမလုပ်ထားတဲ့ဟာကိုဆွတ်ထည့်ထားပြီးတော့ဒီလိုပြစ်မှုစီရင်လိုက်တဲ့တရားသူကြီးမတရားသူကြီးများသူကတော့တရားသူကြီးလေကျွန်တော်တို့ဘက်ကပြန်ပြီးတရားစီရင်တဲ့အချိန်ကျရင်အဲ့တရားသူကြီးမငိုပါနဲ့ကျွန်တော်အဲ့ဒါပဲပြောချင်ဟုတ်ကဲ့ကျွန်တော်ဟုတ်ကဲ့ပြန်ပြီးတော့အဲ့ပြစ်မှုကိုပြန်စီရင်တဲ့အချိန်ကျရင်ไอ้เตียวหลูจีมงโหบาเนี่ยโอเคครับโอเคครับเราจะเจอกันเราจะเปลี่ยนซีเย่มาเราพวกก็แลซีเย่มาเตียวเปลี่ยนซีเย่มาอะกูขะมะซีเย่มีตัวไปเราซีเย่ในเฉิงจ่ายขะมะมงโหบาเนี่ยมามาดิเราอะไรมามาโอเคเราจะเจอกันเราเตียวซีเย่มาเราซีเย่มั้ยสู่เรา2021 6ละใบมาเราบอกแกไปโอเคครับဒီလူတရားစီရင်ဆိုတာကျွန်တော်ပြောခဲ့ပြီးပြီအဲ့ဒီတရားစီရင်တာကိုခင်ဗျားတို့ခံပါအဲ့ဒီအချိန်အခု
ဒီကိစ္စကိုခင်ဗျားတရားစီရင်လိုက်တယ်တရားသူကြီးအနေနဲ့โอเคကျုပ်တို့လက်ခံကျုပ်တို့လက်ခံကျုပ်တို့လည်းတရားပြန်စီရင်မယ်အဲ့ချိန်ကျရင်ခင်ဗျားမငိုပါနဲ့မှန်ပါလေအကွာအကောလာကျွန်တော်တို့ကစည်ရင်ထဲမှာပတ်ထားတာနော်စည်ရင်မှာပတ်ထားတာအလဲကြမလို့အလဲကြမလို့စမ်းဘုကျုပ်ကမောပြောတဲ့နှုတ်နှုတ်ပေါ့တိရလားနှုတ်ချက်ပေါ့နော်နှုတ်ပေါ့အနိုတီနှုတ်စာ what is note လေဟုတ်ကဲ့ what is note နော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့တော့တကယ်လို့အခုကတကယ်ကနော်အခုကျွန်တော်တို့ရဲ့တော်လိုင်းရေးကိစ္စခုနဘရာသာပြောသွားတဲ့ဟာညပိုင်းကိစ္စပြန်ဆက်ပါဟုတ်ကဲ့ဟုတ်ကဲ့ဆောတကယ်ကိုလူတော်လိုင်းရေးကြီးမှာစာနဲ့နာတဲ့တကယ်ကိုဖွင့်လိုက်နော်တကယ်ကအားရကောင်းလို့စိုင်းပန်းညီကောင်မလူမတွေကတပားရဲရှိတယ်တောင်ပေါ်မြေပြတ်မခွဲပြဘူးမခွဲခြားဘူးဘုံရန်သူကိုဥတီပြီးတော့တိုက်ပြီးတော့ပင်လောင်ကတိကဝဲနဲ့ဖက်ဒရယ်ဒီမိုကရေစီဒီလောင်ကတိကိုတီချောင်ပြကြမယ်ဆိုတာအလုံးနဲ့ပတ်ပြီးကြားတယ်နော်ကျွန်တော်လာလို့နေနေပါဗျာနော်ဟုတ်ကဲ့ပါဟိုအခုလို့ဆွနေခွင့်ရရလဲအခုနဲ့အခုလို့ဆွနေခွင့်ရရကျေးဇူးတင်တယ်အဲ့ဟုတ်ပါဘူးအခုရဲ့ခေါင်းစဉ်တိုင်းအခုဆက်ပြီးတော့ပြောပြပါကျွန်တော်ဟုတ်ကဲ့ပါကျွန်တော်ကတော့လုံးဝနောက်ဆုံးမှာမဟုတ်ဘူးကျွန်တော်ဟို assign တလဲပေါ့တည်ရလားဘလူတိုက်ခိုက်ကျွန်တော်ကလုံးဝနောက်ဆုံးမှာမဟုတ်ဘူးကျွန်တော်ကဝေဖန်ကြရှင်ကျွန်တော်ကဝေဖန်ပါပြောကြရှင်လည်းပြောမှာလက်ရှိတော်လိုင်းကိုကူညီနေတဲ့ကူညီတာဗျာ support လုပ်တယ်လို့မပြောဟို support ဆိုတာလည်းကူညီတာပဲဒါပေမဲ့ကူညီနေတဲ့သွားနေတဲ့အပိုင်းကိုလုံးဝနောက်မဆုတ်ဘူးပြီးရင်နောက်ထပ်ရန်ကုန်ပကားပါးဒီကိစ္စကိုကျွန်တော်ပြောမှာ brother လည်းတီးပြီးသားဖြစ်တယ်ဒီကိစ္စတွေတီးပြီးလောက်ပြီလို့ထင်တယ်အဲ့ဒီကိစ္စကိုကျွန်တော်တောင်းမှာနောက်ဆက်တွဲအခုမပြောသေးဘူးဒါ brother light ထဲမှာကျွန်တော်ပြောဟိုဒီကိစ္စဒီစကားကိုပြောသွားတဲ့အတွက်တောင်းပန်တယ်ရတယ်ခုရတော့လည်းတောင်းပန်ကျွန်တော်ကအခက်ဆက်အနေနဲ့ကျွန်တော်အဲ့ကိစ္စကိုကျွန်တော်ပြောမယ်ဟုတ်ကဲ့ဟုတ်အဲ့တော့အဲ့ဒီခေါင်းဆောင်လေခေါင်းဆောင်လုတ်ပြီးတော့တာဝန်မယူတဲ့ခေါင်းဆောင်တွေကိုလည်းကျွန်တော်တို့ကပြောပြောရမယ်ဟုတ်ကဲ့ဗျာဘာကြောင့်ကျွန်တော်တို့ကကျွန်တော်တို့လုပ်နေတာကစနစ်ပြောင်းခစ်ပြောင်းတော်လန်ရေးလုံးနေတာဟုတ်ကဲ့အာနာရှင်ကိုမကြိုက်လို့တော်လန်တာအာနာရှင်ပြန်လို့ရင်အာနာရှင်ပြန်ဆန်းလာရင်လက်မခံဘူးအိုး sorry ပါတော့ပြောလားလက်မခံဘူး sorry ပါတော့ပြောလားရင်းရင်းပြောမှဆိုရင်စိတ်မကောင်းပါဘူးကျွန်တော်စိတ်မကောင်းပါဘူးကျွန်တော်ပြောပြရစီတာဆက်ပြောရမယ်ဩဆက်လို့ရအောင်ဟုတ်ကဲ့မှန်ပါတယ်ကျေးဇူးပြုပြီဝါတွင်းမှာဝါဆိုပေးပါဝါမဆိုဘဲနဲ့ကထိန်ခင်းတဲ့အချိန်ကျမှဗရေသဘင်မမဲ့အချိုးမျိုး so sorry ပါ so sorry about that okay okay brother okay ကိုခင်ပြွေးတဲ့စကားပြောခွင့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်အကိုရေနော်အကိုရေလာကြတဲ့အတွက်ကျေးဇူးပါနော် okay ဟုတ်ကဲ့ brother ကျွန်တော်ဆင်းပေးမယ် brother ကိုလည်းကျေးဇူးတင်ပါတယ်နော် okay ဟုတ်ကဲ့ပါနော်နောက်ပြန်ကြည့်ဆုံးမယ်နော်ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ဆောင်းကနာကကိုသွင်းမောင်းလာ join သွားတာပေါ့နော်ဆောင်း join လို့ရတာတနေ့ပဲရှိတော့အဲ့တနေ့ပဲ join လိုက်တာပေါ့ကျန်တဲ့နေရာတော့အတန်တော့ကြာဆိုတော့ကျွန်တော်တို့ຫນွေဦးတော်လိုက်ရေးကြီးကနော်ຫນွေဦးတော်လိုက်ရေးကြီးက generation x by z အကုန်လုံးပါဝင်နေတယ်တိုင်းသားပေါင်းစုံမျိုးပေါင်းစုံပါဝင်နေတယ်နော်တကယ်လဲလက်တွေ့လဲလုပ်နေကြတယ်အထူးသဖြင့်ကတော့ရှေ့တန်းကတိုက်ပွဲဝင်တာကတော့ generation z တွေဖြစ်တယ်เนาะလက်တွေ့မှာလည်းလှုပ်ဆောင်နေတဲ့ခါကျကျွန်တော်တို့အောင်ပွဲတွေလည်းကျွန်တော်တို့လက်တွေ့ညီနေရတယ်เนาะဒါကြောင့်မို့ဒီရှေ့ဟုံကိုကျွန်တော်တို့ဆက်တိုးကြမယ်เนาะအစုံသက်တိုက်ပွဲတွေအကြီးကိုရောက်အောင်လို့ကျွန်တော်တို့ဆက်ပြီးတော့ခြိတက်ကြမယ်เ